မှာလာပြီးတော့စားတောင့်နေတာဖြစ်တဲ့အတွက်ကြောင့်စားတုံးသူတယောက်အနေနဲ့စားတုံးသူခွင့်ရေးဆိုတာဘာလဲဆိုတာသိပါလားရှင်ဟုတ်ကဲ့မသိပါဘူးမြန်မာနိုင်ငံကတန်း90ကျော်သောလူထုတွေကမိမိတို့ရဲ့စားတုံးသူခွင့်ရေးဘာလဲဆိုတာကိုသိရှိနေပြီလားသူတို့ခွင့်ရေးသိရှိဖို့အတွက်ဘာတွေဆောင်ရွက်ဖို့လိုနေလဲစားတုံးသူခွင့်ရေးကတော့စားတုံးသူတွေကိုဘလောက်တောင်အကာအကွယ်ပေးနေပြီလဲဒါတွေကိုဒီတစ်ပတ် DBB တစ်ပတ်စီစဉ်မှာဆွေးနွေးတတ်ကြမှာဖြစ်ပါတယ်ကျွန်မမျိုးမျိုးပါနိုင်ငံမှာရှိတဲ့တန်း90ကျော်သောလူထုကစားသုံးသူတွေပဲဖြစ်ပါတယ်။သူတို့တွေကစားသုံးသူအခွင့်အရေးဘယ်လောက်ထိရနေပြီလဲ။ဒါတွေကိုဒီကနေ့ဆွေးနွေးသွားမှာဖြစ်ပါတယ်။ဒီတစ်ပတ်ဆွေးနွေးမှုနဲ့ပတ်သက်ပြီးတော့ဖိတ်ခေါ်ထားတဲ့ပုဂ္ဂိုလ်လေးဦးနဲ့မိတ်ဆက်ပေးချင်ပါတယ်။ပထမပုဂ္ဂိုလ်ကတော့စီးပွားရေးနဲ့ကုသရေးဝန်ကြီးဝင်ကြီးဌာနဒုတိယညွှန်ကြားရေးမှူးစားသုံးသူရေးရာဦးစီးဌာနကဦးစိုးအောင်ဖြစ်ပါတယ်။နောက်တစ်ယောက်ကတော့မြန်မာစားသုံးသူများသတ်မှတ်ကအတွင်ရေးမှူးဦးမောင်မောင်ဖြစ်ပါတယ်။နောက်တစ်ယောက်ကတော့မြန်မာနိုင်ငံစီဆက်ပိုင်ရှင်များအသင်းဥက္ကဋ္ဌဦးခင်စိုးဖြစ်ပါတယ်။နောက်တစ်ယောက်ကတော့မုံတိုက်ပွဲလှုပ်ရှားမှုဦးဆောင်သူတဦးဖြစ်တဲ့ဒေါက်တာကျော်စိုးတို့ပဲဖြစ်ပါတယ်။ကျမအဖွင့်မေးခွန်းလေးကိုဆရာဦးစိုးအောင်နဲ့စချင်ပါတယ်ရှင်။ဆရာရုဌာနကအနေနဲ့ကတော့စားသုံးသူတွေအကာအကွယ်ပေးမှုတွေအနေနဲ့ကရောလက်ရှိမှာဘာတွေဆောင်ရွက်နေတာမျိုးတွေရှိပါလဲရှင်ကျွန်တော်တို့ကဒါကိုနှစ်ပိုင်းခွဲပြီးကျွန်တော်တင်ပြပါမယ်ပထမတစ်ပိုင်းကတော့စားသုံးသူကာကွယ်ပေးရဲ့ဥပဒေရပေါ့လေဥပဒေရကျွန်တော်တို့ကဘုံကော်မတီဆိုတာရှိပါတယ်ဘုံကော်မတီရဲ့အောက်မှာကျွန်တော်တို့ကစီးပွားကုသဝန်ကြီးဌာနရဲ့စားသုံးသူရေးရဦးစီးဌာနရဲ့တိုင်းနယ်ပြည်နယ်တွေမှာရှိတဲ့စားသုံးသူအငြင်းပွားမှုဖြည့်ဆည်းအဖွဲ့တွေဖွဲ့ထားတာရှိပါတယ်အဲ့ဒါတွေအောက်မှာခရိုင်မှာမှတစ်ခါထပ်ပြီးတော့ကျွန်တော်တို့ကစားသုံးသူအငြင်းပွားမှုဖြည့်ဆည်းအဖွဲ့တွေဖွဲ့ထားတာဒါဥပဒေရဖွဲ့ထားတဲ့ဟာတွေပါဦးစီးဌာနကနေပြီးတော့ခုနအသိပညာပေးတဲ့လုပ်ငန်းတွေအလုပ်ရုံဆွေးနွေးပွဲတွေတင်နန်းနေတော့ကျွန်တော်တို့တိုင်ကြားမှုတွေလက်ခံတဲ့အိစာတွေကိုကျွန်တော်တို့ဆောင်ရွက်နေပါတယ်ဒီပေါ်မှာမှဒုတိယတစ်ပိုင်းဖြစ်တဲ့ဥပဒေအရကျွန်တော်တို့ကဘိုလ်ကော်မတီကနေအစဉ်အဆက်ဖြစ်တဲ့စားသုံးသူအငြင်းပွားမှုဖြည့်ဆည်းအဖွဲ့တွေပေါ့ကျွန်တော်တို့ကတင်ပြီးတော့မှကျွန်တော်တို့ကဒီအရေးယူဆောင်ရွက်မှုတွေကိုပြုလုပ်ပါတယ်ဆရာတို့ဥပဒေအရကတော့ဖွဲ့စည်းတွေအောက်မှာတောက်လျှောက်ပေါ့ဘိုလ်ကော်မတီရဲ့အောက်မှာအစဉ်အဆက်ဖွဲ့ထားတယ်တကယ်ပဲစားသုံးသူကိုအကာအကွယ်ပေးတဲ့နေရာမှာထိရောက်မှုရှိရလားရှင်ဒီဥပဒေရပါเนาะကျွန်တော်တို့မဲ့တာဝန်ရကြတော့စားသုံးသူအခွင့်အရေးနဲ့စားသုံးသူအကျိုးစီးပွားကိုကာကွယ်တာပါစားသုံးသူအခွင့်အရေးဆိုတဲ့နေရာမှာဥပဒေမှာတော့ကျွန်တော်တို့အခွင့်အရေး၅ရရှိပါတယ်ဒါပေမဲ့ကုလသမဂ္ဂချမှတ်ထားတာကတော့၈ရရှိတယ်ပေါ့เนาะဥပဒေမှာ၅ရကိုကျွန်တော်တို့ကာကွယ်ဖို့အတွက်ကိုခုနဟိုလုပ်ငန်းတွေကိုကျွန်တော်တို့ဆောင်ရွက်နေခြင်းဖြစ်ပါတယ်ဘယ်လောက်ကာကွယ်နိုင်သေးတယ်လို့ဆိုတဲ့ပုံမှာကျွန်တော်တို့ကအသိပညာပေးတဲ့ဟာတွေကိုတော့ကျွန်တော်တို့အခုတီးခြားဦးစီးဌာနဖွဲ့ပြီးတဲ့နောက်မှာတိုင်းဒေသကြီးပြည်နယ်တွေတခုကိုကျွန်တော်တို့တလောက်အကျိန်90နှုန်းပေါ့နော်အကျိန်90နှုန်းကျွန်တော်တို့ဆောင်ရွက်တဲ့ခါကျတော့14ခုဆိုတဲ့ခါကျတော့အကျိန်900လောက်ဆောင်ရွက်နေပါတယ်ခုနအလုံးအဆွေးနွေးပွဲတွေတိုင်ကြမှုတိုင်တန်းတိုင်အောင်လို့လည်းကျွန်တော်တို့ဗိန်းတိုင်းဖုတ်တွေစိုက်တယ်ပမ်ဖလက်တွေဝေတယ်ကျွန်တော်ဒါတွေနဲ့အသိပညာပေးလုပ်နေပါတယ်ဟုတ်ကျေးဇူးတင်ပါတယ်ဆရာဥမ္မာမောင်ကျွန်မမေးချင်ပါတယ်ရှင်ဆရာများရှင်းပြပေးလို့ရမလားစားသုံးသူခွင့်ရေးဆိုတာဘာလဲဆိုတာမျိုးဟောတမကအနေနဲ့ကတော့တကယ်လက်တွေ့ကျင့်သုံးတာတော့ UN Guide ပေါ့နော်ကုလသမဂ္ဂကညကြားထားတဲ့အဲဒီခုနရှစ်ချက်ကိုလိုက်လာတယ်အဲ့တော့ရှစ်ချက်ကတော့တစ်ကဒီအခြေခံလိုအပ်ချက်တွေပြည့်စုံအောင်ရရှိပိုင်ခွင့်ရှိရမယ်နှစ်ကတော့ဘေးအန္တရာယ်ကင်းရှင်းလုံခြုံစွာစားသောက်နေထိုင်နိုင်ရမယ်သုံးကကြတော့ရွေးချယ်ခွင့်ရှိရမယ်လေးကကြတော့တည်င်းအချက်လက်အပြည့်စုံရနိုင်ရမယ်ငါးကတော့မကျေနပ်တာကိုတိုင်ကြားပြီးတော့ကိုယ့်ရဲ့အခွင့်အရေးကိုပြန်တောင်းဆိုခွင့်ရှိရမယ်နောက်တစ်ခုက6ကြတော့အယောအစားเนาะကိုမကျေနပ်လို့ပျက်စီးသွားတဲ့အရာတွေပေါ်မှာထုတ်လို့သူကဝန်ဆောင်မှုပေးသူကကျေနပ်တဲ့အထိပြန်ယောစားတဲ့ဥစ္စာကိုခံစားပိုင်ခွင့်ရှိရမယ်နောက်တစ်ခါခုနှစ်ကတော့စားသုံးသူပညာရေးကိုလူတိုင်းရပိုင်ခွင့်ရှိရမယ်လွတ်လပ်စွာရပိုင်ခွင့်ရှိရမယ်နောက်ပြီးတော့နံပါတ်8ကြတော့ကျန်းမာတန့်ရှင်းတဲ့ပတ်ဝန်းကျင်မှာနေထိုင်ခွင့်ရှိရမယ်ဟုတ်ကဲ့ပြောတဲ့ဒီအချက်၈ချက်ဟုတ်ကဲ့ညီမတီမာရှိတယ်စားသုံးသူတွေအားလုံးအပြည့်အဝရနေပြီလားအပြည့်အဝဆိုရင်တော့မရဘူးဘယ်လောက်လောက်ရနေလဲဆရာတော်တော်နည်းနည်းပဲရတယ်နည်းနည်းပဲရတယ်ဆိုတော့ဆရာဘာများဘလို့အားနဲ့ချက်ပြီးရှိနေလဲဆရာဘာကြောင့်မရသေးလဲဆိုတော့ကျွန်တော်တို့တိုင်းပြည်ကနှစ်ပေါင်းများစွာအမှောင်ကာလမှာရှိခဲ့တယ်နောက်ပြီးတော့ consumer rights ကိုအခုမှကြားလာတာဦးစီးဌာနဖွင့်တာလဲတိတ်မကြသေးဘူးအဲ့တော့ကျွန်တော်တို့ရှိမှာကစားသုံးသူဆိုင်ရာပညာရေးကပြည်သူလူထုမှာကောင်းကောင်းမရှိခဲ့ဘူးအဲ့လိုမရှိခဲ့တယ်လို့ပဲအုပ်ချုပ်မင်းလုပ်တဲ့အစိုးရတွေမှာလည်းမရှိဘူး
Masihnya kajar lor, dia usah cina luar terus canggih ni. Aku mah dah upian lom ni lari. Oh, jadi tu mana? Tanpa tapi lor, pun tapi lor, sini bawa. Engkau kan suku macam mana sih? Lashi bo, no, siapa tema? Saat awal ni, sewari, lagong. Saat ini tu, luaran ni ruwa tong suai ni le, jadi resi ni. Tergebe erari ka, bekan longchong suah, tong suai tu ka, sekcha suah ni, tong suai ni ni sanjeng ni lari sih ni bila. Jono le mien bo, siapa yang kau lawat itu? ตรงสุดวันนี้ลงจงเสียชาวอยู่มีเสียชั้นนำอยู่ยาชีนี่บาร์เรสว่าขันซาเจนดีเนี่ยแล้วขันเนี่ยเสียงเสียเสียกันรู้ไม่ยากเลยเสียเสียอยากให้รู้ไม่ยากบุลุพี่เลยเสียรู้ว่าเลยอุจิธานาพูดว่าเราเนี่ยเดี๋ยวเราไม่อยากพูดเรื่องพูดสิ่งใดเลยเราเนี่ยแต่บางทีเราเลยเสียดีปัญญาวะอุบมาพี่ว่าลูกเสียงจันรู้ไงเงี้ยว่าเป็นมุสานหรือว่าเป็นมุจังวันเดียวดีเช่นว่าจันรู้ปีจาราเป็นจันรู้ไม่ดีชาวต้นรู้เหยื่อคุยยิ่งสัวปีจาราก้
ဒီကတော့လုတ်တဲ့အချင်းအရေးအတွက်ဘယ်လောက်ပဲများများထီအောင်မှုထီရှာမှုကလုတ်တဲ့ပစ္စည်းပုံမှာမို့ဒီလားဒီပစ္စည်းရဲ့စံချိန်စံညောဘာလဲဆိုတဲ့ကိစ္စကိုတီးဖို့လိုတယ်။ ဆရာပြန်ပြောလို့ရတယ်เนาะဆရာဘာဖြစ်လို့လဲဆိုတော့ဆရာတို့ဘယ်လောက်ပဲအချင်းအရေးအတွက်များများလုံးလို့ခုနပြောတဲ့စံချိန်စံညောတွေဆိုတာကိုမမြင်မဖြစ်နိုင်ဘူးလို့ဥခင်ဆိုတော့ပြောတယ်ဆရာဘာများပြောချင်လဲဆရာကျွန်တော်တို့ဌာနကပေါ့เนาะစံချိန်စံညောနဲ့ပတ်သက်လို့ထောက်ခံချက်ပေးတာမရှိပါဘူးလိုင်စင်တို့ခွင့်ပြုမိန့်တို့ပေးတာမရှိပါဘူးကျွန်တော်တို့ဌာနကဒီခုနဝဲနက်ပေးတဲ့ပေါ့เนาะဗမာလိ
ောက်ကမလုံခြုံဘူးတဲ့အဲ့တော့မလုံချုံမှုဆိုအဲ့ဒီဟာရဲ့ NDA ကဘယ်လောက်ထိမြန်မာနိုင်ငံမှာကြီးမားနေပြီလဲရှင်ကျွန်တော်အမြင်ကတော့ကျွန်တော်ဒီစားသုံးသူခွင့်ရချိုးပေါက်ခံမှုတွေမှာကလေးတွေချိုးပေါက်ခံရတာဒီအဆိုးဆုံးဖြစ်နေပါတယ်ဒီကလေးတွေကစားသုံးသူဆိုတာလည်းသူတို့မသိဘူးစားသုံးသူခွင့်ရဆိုတာလည်းကလေးတွေကလုံးဝမသိဘူးမသိကကျတော့မိဘပေးလိုက်တဲ့မုံဘိုးကိုသူကကြီးကြီးပအောင်ဆုပ်ပြီးတော့ကိုယ့်ရှိမှရှိတဲ့စားကောင်းတဲ့စားကျင်တဲ့ဟာကိုသူကဝယ်စားလိုက်တာပဲဒီနေရာမှာ NDA ရှိတဲ့ပစ္စည်းပါမပါလဲသူတို့မသိဘူးနောက်တစ်ခုကကျတော့တန်ရှင်းတတ်မှုရှိမရှိလဲသူတို့မသိဘူးမသိကြကြတော့ကလေးစားတော့ထုတ်လို့တဲ့လုပ်ငန်းရှင်တချို့ရဲ့လုပ်ချင်တာတော့တော့တော့သူတို့ခံနေကြရတာဒါတွေကိုအကောက်ွယ်မပေးနိုင်ရင်တော့ငါတို့မျိုးဆက်တော့ဒုက္ခရောက်တော့မယ်ဒီနိုင်ငံမှာလုပ်ချင်နိုင်လို့ရလားရှင်ဥပဒေမရှိဘူးလားဥပဒေကအခုမှကျွန်တော်တို့စားရတဲ့အခြေအနေမျိုးဖြစ်နေပါတယ်အရင်တော့ကျွန်တော်လုပ်ချင်တဲ့လုပ်ခွင့်ရခဲ့တဲ့အခြေအနေမျိုးနဲ့ကျွန်တော်ရင်ဆိုင်ခဲ့ရတာပါရင်ဆိုင်ခဲ့တော့ကျွန်တော်လူကြီးတွေကမှအကောက်ွယ်မပေးရင်တော့ဒီကလေးတွေမျိုးဆက်နေရတဲ့ဒုက္ခရောက်တော့မယ်ဆိုတော့ကျွန်တော်မဖြစ်တော့လို့ကျွန်တော်ထားလိုက်တာပါအဲ့တော့ကျွန်တော်ကြီးလိုက်တဲ့ဆရာဆရာမတွေကလည်းထိရောက်စွာအကောက်ွယ်ပေးနိုင်မှုမရှိဘူးအဲ့တော့ကွာကျွန်မိဘတွေကလည်းထိရောက်စွာကောက်ွယ်ပေးနိုင်မှုမရှိဘူး။နောက်တစ်ခုကသက်ဆိုင်ရာအာဏာပိုင်ဖွဲ့စည်းကလည်းထိရောက်စွာကောက်ွယ်ပေးနိုင်မှုမရှိတဲ့အတွက်ကျွန်တော်မတက်တာလို့ကျွန်တော်တို့တောင်းရင်းကြီးမျိုးနဲ့စပြီးတော့လှုပ်ရှားမှုလုပ်ရခြင်းဖြစ်ပါတယ်။ဥကျော်ဆွေကတော့ပြောတယ်။ထိရောက်စွာကောက်ွယ်ပေးနိုင်မှုမြန်မာဌာနပိုင်းကလည်းလှုပ်ဆောင်နိုင်မှုမရှိဘူး။နောက်တစ်ချက်ဆက်ကဏ္ဍတွေလည်းပါတယ်။ဆိုတော့ဆရာကဏ္ဍအနေနဲ့ဆိုတော့ညတ်တုံပြန်ပြောချင်တာမျိုးရှိတယ်။ကျွန်တော်တို့ကဏ္ဍကတော့ဗောနော်ကျွန်တော်တို့ရဲ့ဦးစီးဌာနအနေနဲ့ဒီဥပဒေကိုကျင့်သုံးပြီးတော့ဆောင်ရွက်တဲ့အခါမှာဒီပစ္စည်းစားသုံးရံတင့်နေမတင်ဘူးကျွန်တော်တို့စစ်ဆေးပိုင်ခွင့်မရှိပါဘူး။ကျွန်တော်တို့ကတိုင်ကြလာတဲ့အခြေအနေပေါ်တွေ့ရှိလို့ရှိရင်ကျွန်တော်တို့ကဒါကိုတွားရောက်ပြီးတော့ကွင်းဆင်းပြီးတော့စီးစစ်ပါတယ်။ဒါမှမဟုတ်လို့ရှိရင်လည်းကျွန်တော်တို့ရဲ့ဖေးလာကွင်းဆင်းတဲ့လူတွေကနေပြီးတော့ဒီပစ္စည်းတွေဟာ FDA ကနေပြီးတော့စားသုံးရမတင်ဘူးလို့ကြေညာတဲ့အခါမှာဒီပစ္စည်းမျိုးကိုကျွန်တော်တို့ကကောက်လာပြီးတော့အဖွဲ့ဆုံးနဲ့တွားကောက်ပြီးတော့ကျွန်တော်တို့ကအငင်းပွားမှုဖြစ်ရှင်အဖွဲ့တွေကိုတင်ရပါတယ်။ကျွန်တော်တို့ကတိုင်မရဲ့ FDA ကစားသုံးရမတင်ဘူးလို့ပါတဲ့ဟာတွေကကျွန်တော်တို့ကနေပြီးတော့ဒါတွေကိုကျွန်တော်တို့ကဥပဒေကြောင်းရဒီစားသုံးသူနစ်နာတဲ့ကျွန်တော်ပုံစံနဲ့ကျွန်တော်တို့ကအငင်းပွားဖြစ်ရှင်အဖွဲ့တင်ဖြစ်ရှင်တာပပောင်းဆောင်ရဲ့အနှစ်ချက်တည်းလို့ပြောတယ်။ဝန်ကြီးဌာနလည်းပါတယ်။အကြောင်းမှရှိရဆရာဆရာမမှုံရောင်းတဲ့သူအဆရှိတိဖြစ်ပေါ့။ဆိုဥမ္မောင်ရဲ့အမြင်ကရောဒါကျွန်တော်ထောက်ခံတယ်။ဘာလို့ဆိုတော့မှန်တယ်လी။ကျွန်တော်တို့တိုင်းပြည်ရဲ့စားသုံးသူတွေကဘယ်လိုဖြစ်နေလဲဆိုတော့ကလေးသူငယ်တွေလို့ဖြစ်နေတယ်။အဲဒါကြောင့်မလို့ကျွန်တော်တို့ဒီလုပ်ကိုစလုပ်ခရေကကျွန်တော်တို့ကဘာကိုစဉ်းစားလဲဆိုတော့တာဝန်ရှိတဲ့သူတွေကနော်ဒီမိဘလိုနေရာမျိုးလူကြီးလိုနေရာမျိုးကနေပြီးတော့ဒီစားသုံးသူတွေကိုကလေးသူငယ်တွေကဲသူကာကွယ်ဖို့လိုအပ်နေတယ်ဆိုတော့ကျွန်တော်တို့သိသွားတယ်ဒီကိစ္စတွေကိုလှုပ်ပေးဖို့ကကျွန်တော်တို့လိုအသိပညာနည်းနည်းပိုရှိတဲ့လူတွေဌာနဆိုင်ရာတွေအာဏာပိုင်ဖွဲ့စည်းတွေနောက်ပြီးတော့ဒီစိတ်စေတနာရှိတဲ့စေတနာရှင်တွေကဒါကိုလှုပ်ပေးဖို့လိုတယ်ဒါမှပဲဒီစားတော့ရတဲ့အစားတော့တွေကနဲ့ကွာဝန်ဆောင်မှုတွေအားလုံးကနည်းနည်းပိုပြီးတော့လုံခြုံလာမယ်စိတ်ချလာရမယ်ဝန်ကြီးဌာနအပြင်ပေါ့ထုတ်လုပ်တဲ့လုပ်ငန်းရှင်တွေမှာရော
ဒီတိရရှိဖို့လိုတာပေါ့ကျွန်တော်တို့ကဒီလိုလေကျွန်တော်တို့တိုင်းပြည်မှာကဥပဒေတွေအများကြီးအကောင်းကြီးတွေအများကြီးရှိခဲ့ပေမဲ့ဒီဥပဒေတွေကိုလိုက်နာကျင့်သုံးနိုင်တဲ့အာတအားနေခဲ့တယ်။နော်ဒီဥပဒေကိုချိုးဖောက်နိုင်တဲ့သူတွေကဒါလျင်စီးပွားရေးတွေအဆင်ပြေသွားကြတာရှိတယ်။ပြောချင်တာတော့လုပ်ငန်းရှင်တွေမှာအားလုံးရောမဆိုလိုဘူး။နော်တော်တော်များများလုပ်ငန်းရှင်တွေကဖြစ်နိုင်တဲ့အခြေအနေကနေပြီးတော့
ซาตองกองทุนรู้เรื่องโรงงานที่เราอเมริกาอยู่เว้ยทำไมที่กับปูอยู่เชียงของเราเองกู้โรงงานของเราเอามาซีบอทองกู้กับกู้จากกูในโรงงานซาอุ่นอยู่มาเล่าลุ้นตัวเนี่ยแต่เราแต่งคนนั้นทองกูที่กูเล่าออกมาจูดาเป็นเนี่ยแต่งคนนั้นต้องเชื่อแล้วเจ้าเราเนี่ยเราก็นี่วิวเวซามลาทูซามลาสุดเลยพอเราซีบูเนี่ยเราชามาเวซามีเราถ้าเราจะโน้นเนี่ยงานวิ่งเล่นกงส่งไหมไอ้เวลาเนี่ยแต่งบูเนี่ยพิซซี่เนี่ยพี่เนี่ยมุจเอาเลยพี่เรื่องมาทุเรศ เสียดีอะเลบันในส่วนใหญ่จะเอาไปหรอนอกจากนี้เรื่องสิ่งที่ยากปีนี้มาว่ามีชีวิตละชีเลยเป็นสิ่งนั้นสิเลยแต่เป็นเรื่องทุ่มสาวเสียสารในปีงบยาวสุดหรอจะน้อยเสมอเรื่องมุลงานชีเนี่ยคนว่าลูกเป็นกุ้งลูกไหนเนี่ยอะไรเสียสารเนี่ยงูรูทันจีเนี่ยเจ้าหรอยังไงมาทางไหนเนี่ยว่าผมไม่ยันเนี่ยผมนะย้อนไปว่ายาวผมจะน้อยในงานปีนี้เสมอเรื่องมุลงานชีเนี่ยเสมอเรื่องมุสิทธิ์กูอะนักเรียนไม่ช่วยด้านไหนเลย ปัจจุบันอันนี้เนี่ยจะเล่าให้คุณฟังงงไหมคะเนี่ยว่ายัดดีเนี่ยสุดท้ายเราไม่รู้แต่เมื่อไอ้ลูกเรามาดูท่อเนี่ยเส้นยาวไปอย่างนั้นก็เราไอ้บอลเสียได้ยี่จีเลยเวสามละทุ่งสามละจะน้องทุ่งสามสิ่งเจ้าจุดมาเลยใช่ไหมเฟซบุ๊กต้องช่วยดูดูอุปเชตเกกูเลิฟกับมิทาราเลยดูคุชิบาร์ซาอุ่นสิยาลูเรียดว่าโซจูปเชสิตาลาโซจูปเชสิเรโซยินเต็นตัวยังช้ากว่ากูป้าจังปิวเนียร์เลย เอ้ยเราไปดูมีอะไรไปรู้ยังไงใช่ไหมเจ้าหน้าที่ยินหาสาวสิสุดเลยเจ้าหน้าที่เองเจ้าหน้ารู้มีแบบดีนั่นสุดเลยเจ้าหน้าที่เองนับเป็นคนไปไหมสาวสิยาสัจจุริตเฟตงาเซนนี่ยากันน้องบ้านมีแบบดีอ่ะปีว่าสิปีว่าสิสัจจุริตเฟตเจ้าหน้ารู้มีแบบดีอ่ะโมโนแอนสัจจุริตเฟตงาเซนยากันน้องบ้านวิโอโพลีแอนสัจจุริตเฟตต้องสั่นนี่ยากันน้องไม่ปีว่าจีมาโมโนเนี่ยโพลีสิ่งเดียวเจ้าตัว ปีว่าสิงาเส้นนี่ยากันน้องจันโรว่ามาปีว่าสิชิเส้นนี่ชิเส้นนี่ยากันน้องปาร์เรดเวลที่มาปีว่าสิซาดงนี่เนี่ยปีว่าสิซาดงเนี่ยเบียก้าอาจูชีเดชวาเลยจำไม่รู้กันมาดูแลพี่ว่าพี่ว่าสิดีขนาดกูเรามาโคเลสเตอรอลกูเช่นเนี่ยจันโรว่าที่มาปีว่าสิอาจจะมาอยู่อาบีเลยแต่ส่วนใหญ่บ้าจังมั้งลูกตัวเมทาร์เรนี่กงอ่ะเต็นตัวยังช้ากว่าจิ้วนี่แต่เลสสุดเลยหามีบ่ดีก้าเชื่อก้าปีวิสซาดงสิมลงเล่าลู ปีป้าสาวสิวเต็นตัวยาบาสูเรจังพิจารณาคู่แทนตัวเนี่ยเจ้าจะมาเลยโอเคว่าใช่ที่นี่ส่วนหนึ่งมันเป็นตัวพี่รอวิดีโอเต็นพี่พูดจะคู่กูจีไลอาไม่ใช่ลิซเนี่ยมีอ่ะซาดาวต้องส่วนนี้อะไรซาซารีต้องส่งรีฮาจัมมาอีเนี่ยมีเนื้อบุษันจิงสัญญ์มันมีบุษราโกมีมาในงานมาพิจารณาจารันให้เป้าไม่เนรว่าวและสิบเดือนสุดก็ซาดาวต้องส่วนยังไม่เต็นเนี่ยซาดาวลากูเนี่ย เสียว่าคนเสียกันน้องจ๋าเอ็นยี่เจนังกันดีกันนี่แต่ยามวันนี้แล้วดีเนี่ยวันนี้เอาหนี้จ่าหรอปะนั่งเงี้ยว่าเชื่อกันรู้เรื่องซารีซาดงหนี้จ่าเรซาดาวเย่คนเสียกันน้องจ๋ามาตั้งชื่อมุ่งมั่นสิ่งเดียวเลยเสียกันน้องจ๋าเอ็นยี่สิ่งเดียซาดาวเนี่ยสู้จีบ่าวเงินเดียวเบื่อเปียสิ่งไหนเดียดารูเปียสิ่งวีบ่าวเงินดีบาร์เลยแม่นังเงี้ยมาเล็บันนี่เดียซาดงสิเสียกันน้องจ๋าย้อนนอสิ่งเดียวเป็นเนี่ยบีซาดาวมุ่งตัวเมตต์มาบุ สุบามาเกจิริมาอย่างชาในเรื่องข้าวสวยเจ้าจ้าเซนเจ้าเว้าเจ้าอีเคตารุยฮะเจ้ามาอยู่เช่นชาวนี้เลยยารุบะในทางสัตว์ต้องเสียยาดีตาด้วยอาชาเป็นสิบในเส้นในนั่งเงี้ยอาซาดาวเนี่ยสีวารุยเบิกินลงจมูกอันยงเกย์มาในมันเงี้ยเอาสมาชีบาร์เลยในมันเงี้ยกูสีวารุยเต็มตัวมูมาเอ็นยาในเงี้ยกับประมาณเนี่ยมาชีบีโร่ท่านเงี้ยกับตุเดียเนี่ยเตียวในเงี้ยกับตุเดียเนี่ยมาชีนี่ละบะแต่เจ้าเล่บิดูรีซาดาวนี่เรื่องซาดาวเนี่ย ต้องส่วนนี้เรื่องสีวารุยเบิกินลงจอยอาจุลีทาบีสามยจับบุนั่งเงาเย่แต่เมื่อปุ๊กต้องเส้นสุจิกาแต่งดีตาจีเน่ปีนี้วันจีจูอาลงกูยงจ้าเข็บบุบาร์เลยในทางสลีแม่ลามาจัดงานเรื่องซาดงตัวก้าวไปเบี้ยอุบลีฮะซาดงตัวขึ้นยี่กูเบี้ยว่าก้าวไปปีนั่งจีมีสีราจาเด็บเปลี่ยนเลยยี่สิบเอ็ดปุ๊กเลยเปลี่ยนเส้นนี่จับบาร์เลยครับ